ตีลากุงตมารีกุงปิญญากุงตาลากุงโดผินพี่สมนงดออนันตเจสุรเชเสยรอศีตุเมจีอะชิโกปูโซภูเมงังละยอกะโดจะยาออขะมะโอกะสิจัมมาสิฉันทาฤโลยาสันดาปิวะสีจองกอมุมิงลาဖြစ်ပါစေယံအလုံးငါဖရာမျက်ဆုံးယရဏတရားမျက်ဆုံးယရဏသံဃာမျက်ဆုံးယရဏဤယရဏမျက်သုံးပါတို့အားရှုတိမျက်နှုတ်လက်ဆုံးမိုး၍ရှ िख ုပူဇော်ဖူးမြော်မှလျော့ခရောချတော်တကိစ္စကာရဝပနာမကုသိုလ်စေရနာဖြာပြတော်ချာယနေ့ခါမှစ၍သက်ရှိခြင်းကြမ္မာခြင်းခွန်အားလာပြေဝခြင်းဉာဏ်ပညာကြီးခြင်းစရှိသောကောင်းညချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြီလင်နိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့၏အကျင့်တရားကိုကျင့်ကြံကြိုးကိုအားထုတ်နိုင်ကြကုန်သည်ဖြစ်၏ဒုက္ခခတ်သိချုပ်ငြိမ်းရမှမြတ်နိဗ္ဗာန်သို့လင်းမြန်ဆောစွာကိုးစည်းကိုးငှက်မျက်မှောက်ပြုလွင်နိုင်ကြပါစေ Sāmi Dhangandaranangi Sāmi Dudiyambi Bhaudandaranangi Sāmi Dudiyambi Dhammandaranangi Sāmi Dudiyambi Dhangandaranangi Sāmi Dadiyambi Bhaudandaranangi Sāmi Dadiyambi Dhammandaranangi Sāmi Dadiyambi Dhangandaranangi Sāmi Dadiyambi Bhaudandaranangi Sāmi Dadiyambi Dhammandaranangi Sāmi Dadiyambi Dhammandaranangi Sāmi Tarana Gamanam Paripounam Amma Dariya Vyaya Vāna Vīkāta
Sidharani na daha atinga tamanagadam ubodata dilan daman darugan gadawa abamadi na tambadita. Tadanado nit natangaya chosen in it. Kosa the great tandoya, she said, be nit, but a ma was a lavijo sadia. နှစ်ထောင်ဆယ်ရှစ်ခုနှစ်ဇူလိုင်လအားရပန်းလေးတိုင်းဒေသကြီးပြုံးလင်ခရိုင်ပြုံးလင်မြို့နယ်အောင်ချမ်းသာရွာဓမ္မသာယသာသနာစင်တာကျောင်းတိုက်ဓမ္မရတိမှာဓမ္မသဘာဓမ္မယုံကျောင်းတော်ကြီးတွင်စင်ခြင်းမှာပြုလို့အပ်သည်မန္တလေးတိုင်းဒေသကြီးပြည်ချင်းတခုမြို့နယ်နှစ်ဖက်မိဘများကိုအမှုထားရွေးကိုအုံးသွင်း မဆာကြီးစိမ့်စိမ့်သူသာမောင်သက်ဘုံတွင်တမိမခင်ဘုံတွင်စာစာစတိုးနှင့်ကိုမျိုးစုံရောင်းဝယ်ရေးမိသားစုနှင့်မန္တလေးမြို့မိခင်ကြီးထောတန်းချီကွယ်လွန်ခြင်းတနည်းပြအားရေစုရွေဥဆန်းစိန်ဒေါ်တူတူနိုင်ခန္ဓာစဉ်ဇာဘော်လီနှင့်ရိန်ဘို မုံမျိုးစုံရောင်းဝယ်ရေးမိသားစုတို့၏အမတနာဓမ္မဒါနဖြစ်ဖြစ်ဟောကြားအပ်သောမထေမြတ်တို့၏အမတ္တရစကားများအပိုင်း89တရားဒေသနာတော်ဒီကနေ့ညတပါးသဖြင့်ခန္ဓာကိုယ်ရှင်ဖုံးတော်သခင်ရှင်တော်မြတ်ဖျားဤမဟာကရုဏာဂုံကိုအာယုံပြုဂါတိကျူးဖွဲ့ဆိုအပ်သော ဝန္နနာပနာမအာတိသဂါထာကိုရွတ်စွပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကမ္ပကောတိဟိပိယပမေယံကာလံကရွန်တော်အတိတုကရာနိခေရံကတောလောကဟိတယာနာထောနမောမာကာရုဏိကတ္တတ္တယောနာထောဝိနိယမြတ်စွာတတဝါဤ ฉันนาสีปาลุลาดองดากုံบองคาทะภิญนาถามีญาจิตสินโดมัพพยาติกัมปังโกติหิปิกรีกะบาอเยด้วยตินชาโดภิญโดแลอัปเปมียังยีด้วยไตตาพอภาจิงงามะสวนไหนมาโด ကာလန်လေးအသင်ချေသိနေကပါရှိကြသောကာလပတ်လုံးလောကဟိတယသတ္တလောကဤအကျိုးစီးပွားအလုံးငါအတိတကယ်ရာနိယောစာအသက်ချေလက်အင်ငါမိတ္တကြီးမှာသမိသာနှင့်တထားဇနီဆွေညင်းကြီးဟုကျက်တိထဝေငါသွဲအစုအလုံးခဲရင်သောမှုတို့ကို ကရုဏာဖျားဖြစ်ရန်ဤတန်ကြိုးကုတ်အားထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချေမြေလုံးအသက်ဆုံးရဲ့နှလုံးစိတ်ဝန်ကိုရောဤပင်မြန်ခြင်းသို့ကတောဘဝတဏ္ဍံချိန်ဖျားစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏိကတ္တတဝါမြရင်ဝဲတန်ကဲ့သို့တနာချစ်ခင်မှာကရုဏာရှင်ဖြစ်တော်မူသော ဒန္တနာဒန္တဝိနည်းယမြစွာတတ္တဝါဤချမ်းသာစီပွားလိုလာတောင်းတခုံပေါင်းခါသဖြင့်နာထမြညာထုရှင်တော်မြတ်ဖျားအားနမောယုတိပြောင်းပြော့မန်ကိုလျော၍ အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းမထေမြတ်တို့၏အမတ်တရားစကားများအပိုင်း89ဘုရမြတ်စွာဤတပည့်တော်ကများဟာ ရှိခင်ကတော့သူတို့အားလုံးဟာမြတ်စွာဘုရားနဲ့မတွေ့ခင်ကဘုရားဘာသာဝင်နေမဟုတ်ကြဘူးမြတ်စွာဘုရားနဲ့တွေ့လို့တရားဓမ္မနာယူတဲ့အခါကျမှ
ယုံကြည်တာဖြစ်ပွားပြီးတော့ဘုရားဘာသာဝင်ဖြစ်သွားကြတာလေအဲ့တော့လောကမှာလူရဲ့လူဖြစ်လာလို့ရှင်အတွေးအခေါ်အသည့်အမြင်ဆိုတဲ့လမ်းကြောင်းတွေကလွန်များတယ်ပေါ့ဘာသာတရားနဲ့ပတ်သက်ပြီးတော့ဟောကြားပြောကြားယူဆကြတွေးတောကြတွေကလည်းလွန်များတယ်အလွန်များသည့်အတွက်ကြောင့် တော်အုပ်ကြီးတွေကအပြင်ထွက်ဖို့ဆိုတာအလွန်ခဲတယ်တော်အုပ်ကြီးတဲ့ဖွဲ့ဘာသာတရားတွေရှုပ်ထွေးပြီးနေသည့်အတွက်ကြောင့်လမ်းကြောင်းမှန်မောရောက်ဖို့ဆိုတာအလွန်ခဲနေလို့ပြောရမှာဖြစ်တယ်မြတ်စွာဘုရားမပွင့်ခင်ကတည်းကလူလောကမှာခေတ်စားနေတဲ့လွန်မှုကြီးဆိုးထားတဲ့အယူဝါဒကြီးကဘာလို့လို့ဆို ဣတ္တရနေမနာဝါဒလို့ခေါ်တယ်ဣတ္တရဆိုတာတကူရှင်ရဲ့နေမနာဖန်ဆင်းခြင်းကြောင့်ဖြစ်တယ်ဆိုတဲ့ဝါဒကဟောပြောမှုဒီကနေ့ခေတ်ထီအောင်ပဲတကူရှင်ဖန်ဆင်းမှုကြောင့်ဖြစ်လာတယ်ကမ္ဘာလောကကြီးကိုလည်းတကူရှင်ကဖန်ဆင်းတယ်တို့တဲ့တွေကိုလည်းပဲတကူရှင်ကပဲဖန်ဆင်းတာဖြစ်တယ် ဒါကြောင့်ထိုတကူရှင်ရဲ့အလိုချလိုက်နာကျင့်သုံးနေထိုင်ကြတာဖြစ်တယ်တကူရှင်ကြီးကိုဆုတောင်းပြီးတကူရှင်ကြီးအလိုချနေထိုင်ခြင်းအားဖြင့်တကူရှင်ကြီးနဲ့အတူတကွဖြစ်ရလို့ရှိရင်ဒုက္ခဘုံထာဝရဘုံကြီးကိုတွေ့ရောက်ကြလိမ့်မယ်လို့ဒီလိုယုံကြည်ကြတယ်ဘာသာတော်တော်များများကခေါ်လို့ခေါ်တဲ့တကူရှင်ကို နာမည်မျိုးမျိုးတက်ပြီးယုံကြည်တာခဏိခေတ်မှာပေါ်တဲ့ဘာသာဝါဒမဟုတ်ဘူးမြတ်စွာဘုရားမပေါ်ခင်ကတည်းကပေါ်နေတဲ့ဘာသာဝါဒခရီးတာလို့ခေါ်တယ်သူရဲ့ဖန်ဆင်းမှုကြောင့်လူတွေဖြစ်လာတဲ့ကမ္ဘာလောကကြီးကလည်းသူရဲ့ဖန်ဆင်းမှုကြောင့်ဖြစ်တယ်ဘလောက်ထိအောင်စုံစည်းစည်းဖန်ဆင်းတာကိုယုံကြည်တယ်လဲဆိုရင်လူတွေဟာ ကဘာဥက္ကနာကတရဝရီရဲ့အသက်ကိုသတ်စားတာမရှိကြဘူး။နောက်ပိုင်းရောက်မှလူတွေဟာတရဝရီရဲ့အသက်ကိုသတ်စားလာတာဖြစ်တော့အဲ့ဒါတောင်မှပဲမိုးကြောပေးတဲ့တရဝရီကိုလူတွေစားဖို့ဘုရားသခင်ကဖန်ဆင်းထားတယ်ဆိုအယူဝါဒထီအောင်ဖြစ်လာ။နောက်ပိုင်းမှာအဲ့ဒီလိုရှုပ်ထွေးပွေလင်းနေတဲ့အတော်အတွင်းတောအုပ်ကြီးတဲ့ဖွယ်ဖြစ်နေတဲ့ လူသားတို့ရဲ့ဘဝအတွင်းမှာဘယ်အရာကအမှန်လဲဆိုတဲ့အလင်းကိုရဖို့ဆိုတော့အခက်တယ်ဒီထက်ကနေထိုးဖောက်သိမြင်မှုဆိုတော့အလုံးကခက်တယ်ဒါကြောင့်မို့လို့လောကလူတွေဟာယုံမထွက်နိုင်ကြဘူးဖန်ဆင်းခြင်းကဖန်ဆင်းတာဟုတ်များနေမလားဆိုတဲ့အတွေးလေးနဲ့ကြောက်ရွံ့နေလူဆိုတော့အဲ့တော့ကြောက်ရွံ့မှုတွေကြောင့်မို့လို့ကိုယ်ွယ်မိရာကိုယ်ွယ်ပြီးတော့ လမ်းလွဲနေကြတာဖြစ်တယ်။မြတ်စွာဘုရားပွင့်လာတဲ့အခါမှာဖန်ဆင်းရှင်ကဖန်ဆင်းလို့ဖြစ်တာမဟုတ်ဘူးလို့တည်တည်ကြကြဟောလိုက်တယ်။နော်ဖန်ဆင်းရှင်ကဖန်ဆင်းလို့ဖြစ်တာမဟုတ်ဘူး။တကယ်ဖန်ဆင်းနေတာကကိုယ်လုံးတဲ့ကံပဲဆိုတဲ့အလင်းရောင်ကိုပေးလိုက်တယ်။ဖန်ဆင်းရှင်ကဖန်ဆင်းတယ်လို့ဆိုတာကိုယုံကြည်လိုက်တာနဲ့တပြိုင်နက် ပြတနာတွေကပိုလျှုပ်တယ်ဘလို့ပိုလျှုပ်လာတော့ဆိုတကူရှင်ကဖန်ဆင်းလို့လူဖြစ်လာတယ်ကမ္ဘာလောကကြီးကိုဖန်ဆင်းတယ်ဆိုလို့ရှိရင်တကူရှင်ဟာအကျဉ်းတရားရှိသလားပညာတရားရှိသလားကြည့်အောင်အကျဉ်းတရားရှိမယ်ဆိုရင်သရဝါဒီကောင်းစားဖို့ပဲဖန်ဆင်းပေးရမယ်နော်သရဝါဒီကောင်းစားဖို့ပဲဖန်ဆင်းပေးရမယ် တရဝရီကိုတန်ခတ်တယ်ဆိုတာမလုပ်ရဘူးအကျဉ်းတရားရှိရင်မိမိဖန်ဆင်းထားတဲ့တရဝရီပျော်ရွှင်ချမ်းမြေ့အောင်တညီတဲ့ဖန်ဆင်းပေးဖို့ဆိုပါစို့ဖန်ဆင်းတာမဟုတ်တော့မှပဲကိုယ်အိမ်မှာဖြစ်လာတဲ့ကိုယ်သားသမီးတွေပေါ်မှာမိဘတွေဟာတူညီသောမေတ္တာထားနိုင်ကြတယ်နော်ဘယ်သားဘယ်သမီးပဲဖြစ်စေအလုံး တရားပြုစုပြီးကိုယ်သားကိုယ်သမီးကြီးပွားစေခြင်းနဲ့ဆန္ဒရှိတယ်။
เออหนูเวตะโกษิงอ่ะพันธุ์ได้ตาตะมี้ดิดูดูပြောอ่ะไอ้ตาตะมี้ดิเนี่ยมาเหลิมมาได้ตาตะมี้เนี่ยชิมาไปไม่ได้ตาตะมี้เนี่ยชิมาเป้ตาตะมี้เป้ဖြစ်ဖြစ်จินนามุตะคูเนี่ยก้องซ้าอ๋อตูพันธุ์เซ้มาတော့ဒီမကောင်းတဲ့စိတ်ပေါ်တဲ့ตาตะมี้ကိုလည်းကောင်းတဲ့စိတ်ပေါ်အောင်พันธุ์ได้ไล่တာပေါ့เนาะမလားတဲ့ตาตะมี้ကိုလည်းလှအောင်พันธุ์ได้ไล่ ปัญญาไม่ตัดได้ตาตะมี้ก็เลยปัญญาตัดออกพันธุ์ได้มาบ่พันธุ์ได้ไหนเนี่ยสมมาတော့อกုံพันธุ์ได้อยู่มั้ยเอ้อหลุไม่เข้าไปเนี่ยพันธุ์ได้ไหนตันเนี่ยลูจิ้นดูบาเลยตันเนี่ยตะชั่วจ้ะတော့อายุสู้อิจิตันนี่พันธุ์ได้ไล่เตออัฟริกาไตตาเนี่ยจ้ะတော့แม้จุ่นนี่อ๋อพันธุ์ได้ทาเลยเนาะยุโรปอ่ะหลูฤดีတော့คราวเนี่ยผุนีสัจจิฤทธิ์ဖြစ်အောင်พันธุ์ได้ไล่เตปมาฤดีจ้ะတော့ช่อๆล้อๆ မောင်လှလှပါပါဖြစ်အောင်ဖန်ဆင်းလိုက်ပြန်အဲ့ဒီတော့သူဖန်ဆင်းတာဗမာတွေကတော့ဂျင်နကောင်းဂျင်နလေးပဲအာဖရိကတွေကဂျင်နချင်မှဂျင်နနော်တွေးကြည့်တာပါတွေးကြည့်တော့ဂျင်နမှာပေါ့အဲ့ဒီပဲချမ်းသာတဲ့လူတွေကဂျင်နမှာဖြစ်တော့လဲဆင်းရဲတဲ့လူတွေကဂျင်နနိုင်ဘူးသူတို့တော့ချမ်းသာအောင်ဖန်ဆင်းတယ်ငါတို့ကြတော့ချမ်းသာအောင်မဖန်ဆင်းဘူးဆိုပြီးပြစ်တင်မှာပဲ အဲ့လိုတွေဖြစ်လာနိုင်တယ်ပေါ့အေးဖြစ်လာနိုင်သေးတဲ့အတွက်ကြောင့်ဖန်ဆင်းရှင်ဆိုတာကိုလူတိုင်းကလက်ခံမှာမဟုတ်နိုင်ဘူးလူတိုင်းကကြီးညိုကြမှာမဟုတ်ဘူးတိုးတော့ပြောလိမ့်မယ်လူတွေမကောင်းလို့ဒီလိုဖြစ်ရတယ်လို့တော့အဖြေကထုတ်ချင်ထုတ်တယ်အဲ့တော့မကောင်းရင်ကောင်းအောင်ပဲဖန်ဆင်းပေးပေါ့ဖန်ဆင်းနိုင်တယ်ပဲတကူရှိတယ်ဆိုလို့ရှိရင်မကောင်းတဲ့လူကောင်းအောင်လုပ်ပေးလ
ดอดาจีเรลูดอดาไม่จีเอาพันธุ์เป็นอะไรลูกเลยลูกไหนจวนเชี่ยตันเนี่ยบางลูกลูกเป็นเนี่ยมีเสียเชี่ยอะไรบ่เนาะไอ้เราเมียสอบยากะพากูวิบันทับยาปีตันเนี่ยลูกสูรุษีพันธุ์เสียงอะพันธุ์เดลูกพันธุ์เสียงลูกเชี่ยเดลูกสูรุษีอดุยขออดีมีงูและขันทาร์เรปุกุเดียวโพเร กูก็ได้ลดเนี่ยกิสามลดเนี่ยกิสาช่วยเชื่อวิญญาณที่เป็นมิสิโรบูพอไปลดลงไปพยายามเก่งลดรสชาติไปพยายามมาไปกูว่ากูช่วยเชื่อตัวเสียมาลูพอไปพี่ดูลดรสชาติได้ไหมดูพันเจน่ากูกรณียากรณียาสุดเลยลดเนี่ยกิสานเนี่ยลดเนี่ยกิสาสุราฮาลูเรียกูว่ากูช่วยเชื่อในใจได้เป็นมิสิโร ช่วยเชื่อเสียมลูรบุลูสันนาสวาเลต้องมวยนู้สันนาอาลีอัลจูบะอัตโมุสวาเลต้องมวยนู้เช่นจังลูสิพันเจนเสียงอันนี้ตุสีมันนาขยันมาแบบเช่นเดียวกันเรื่องนี้ว่าลูเย็นลงละวิริยะดีเพียงยาสันนารุต้องมวยนู้รับเช่นตัวไหนเนี่ยเส้นอะไรแบบสุรุษิลูริยา เพราะว่ายาละเรียกมาอย่างวันนี้เดมุ่ยเรียบกุศลเลยเนาะตัวว่าดีเดนเนี่ยเดมุ่ยเรียบกุศลเลยมาก่อนเนี่ยดูเสียดีเนี่ยเดมุ่ยเรียบกุศลเลยช่วยงูยองชาบีเดมุ่ยเรียบกุศลเลยเอเรสุลุษีช่วยใจพูนบีโรช่วยยองยาละเลยพยายามเข็มพันเจนุลาแต่คนเดียบเชื่อบีโร ตัวมีอาเป็นสิ่งลุยใจกูโจซาระเลยพยายามจะเข็นพันเจนุลาเออพันเจนบีเนี่ยท่องเนี่ยจาระเลยไปพยายามจะเข็นพันเจนุท่องชาเลยเดียดูจีอาชาระมโหผู้เอราสุลุษีเดียดูจีอาท่องชาระมโหผู้อภิเกตท่องชาระมโหผู้พยายามจะเข็นอาท่องชาเลยสุดเปลี่ยนเสียอภิเนหาสารีมีอาเป็นละเส้นสารีมีอาเป็นละเอเรมีสอบยาเส้นสารีมี พยายามจะเข็นพันเจนุดูแต่ตอนนี้อะไรพยายามจะเข็นพันเจนุดูมีอาวุธโคนี่อะไรพยายามจะเข็นพันเจนุจากกุริบว่าอย่างนี้เลยพยายามจะเข็นพันเจนุลู่เล่นดูเขาเช่นนี้อะไรพยายามจะเข็นพันเจนุมุ่ยเสวารีตัวนี้อะไรสุดที่เป็นดูดิพี่กงเนาะเอเรลูมาซีเลียร์เลยอาชีพนี้มีอยู่ที่ปอลาสิแต่เจ้าเนี่ยสอบยังไงเอเรฮะมันก็มุ่งมีชีวิต
တကယ်ကတော့လူ့ဘဝရလာတယ်ဆိုတာဟာဘယ်သူမပြုမိမိမှုမိမိကိုယ်တိုင်လုပ်ခဲ့တဲ့အတိုင်းလူတွေဟာကိုယ်လုပ်တာကိုရကြတာလားဖြစ်တယ်ကိုလုပ်တာကိုရတယ်ဆိုဟုတ်တယ်ကိုအသက်မွေးဝမ်းကြောင်းမုန်းဖို့ပြီးအသက်မွေးမယ်ရွှေရောင်ချပြီးအသက်မွေးမယ်စတိုးဆိုင်ဖွင့်ပြီးအသက်မွေးမယ်တကုတ်ကိုလုံနဲ့ကိုလုံနေကြတာပဲလေကိုဝါသနာပါရလုံးကြတာပြီးတော့အလုတ်မကောင်းဘူးဆိုရယ်ပြောင်းလို့ရလေဖန်ဆင်းထားရင်ပြောင်းလို့မရတော့ဘူးဖန်ဆင်းခဲ့တဲ့ဒီတိုင်းဖန်ဆင်းလိုက်တာဆိုတော့ပြောင်းမရအခုကပြောင်းရကိုဒီလုတ်မကြိုက်ဘူးဆိုနောက်တလုတ်ပြောင်းရတချို့ဆိုဆရာဝန်တင်းတန်းတက်ပြီးတော့ဘွဲတွေပါတွေရပြီးတော့ဆရာဝန်လုံးမစားခြင်းလို့တခါဈေးရောက်စားတာတွေလည်းပြည့်အဲ့တော့ဘုရားသခင်ကလွတ်လွတ်မမဖန်ဆင်းလိုက်သလားမသိဘူးအဲ့ဒါကြတော့နော်မင်းဆရာဝန်ဆေးကြောင်းတော့တက်ဒါပေမဲ့မင်းဆရာဝန်မလုံးနဲ့လို့များဖန်ဆင်းလိုက်သလားအဲ့ဒါလူတွေစဉ်းစားစရာတွေဖြစ်ကုန်တော့နော်တကယ်တော့လူတွေဟာကိုဆုံးဖြတ်ချက်နဲ့ကိုလုံးနေကြတာဆိုတာထင်ရှားတယ်ကိုဆုံးဖြတ်ချက်နဲ့အဲ့တော့မြတ်စွာဘုရားကကမ္မတကတာတမဒိဋ္ဌိလူဘဝရလာတယ်ဆိုတာတဲ့ကိုလုံးတာတော့မို့ဆိုလို့ရှိတယ် we areour own architect ကိုဘွားကိုကိုပဲဖန်တင်ဖန်ဆင်းလာအဲ့ဒီအယူအဆအယူအဆအမြင်ကိုဘုန်းကြီးတို့တော့အလွန်ကျင့်တတ်တယ်။ဘာဖြစ်လို့လဲဆိုရင်ကောင်းလဲကိုမှတောင်းအောင်ရှိတယ်။မကောင်းလဲကိုပဲတောင်းအောင်ရှိတယ်။အလွန်ကိုလွတ်လပ်တယ်။အလွန်ကိုလွတ်လပ်တယ်။ကိုဘာဖြစ်ချင်တယ်လဲဖြစ်အောင်လုပ်။ကိုဘာကြိုက်တယ်လဲကြိုက်တာလုပ်လို့ရလူတွေကမသိခင်လည်းပဲဒီလိုပဲရွေးကြတာပဲလေရွေးကြတာကိုကြိုက်တဲ့ပညာသင်တယ်ကိုလှုပ်ချင်တဲ့လုပ်ငန်းလှုပ်ကြတယ်လှုပ်ကြတာကိုယ့်ကိုရွေးချယ်မှုနဲ့သွားကြတာပဲဖြစ်တယ်ပေါ့အဲ့တော့ဘဝမှာလည်းပဲကိုယ့်ကိုရွေးချယ်လို့ရတယ်ရသော်ဘုရားကအကြောင်းနဲ့အကျိုးဟောထားတာဖြစ်လို့ဒါနကောင်းမှုလှုပ်တဲ့ပုဂ္ဂိုလ်တွေဟာဟိုဘဝကျတော့ချမ်းသာကြွယ်ဝမယ်တိလကောင်းမှုလုပ်တဲ့ပုဂ္ဂိုလ်တွေဟာကျမ်းမာမယ်သက်ရှိမယ်နော်ဒါနတိလပြည့်စုံတဲ့ပုဂ္ဂိုလ်တွေကလူ့ဘဝလူချမ်းသာကိုရတယ်လွန်လွန်ကဲကဲဒါနတိလကိုလုပ်ပြီးဆိုရင်နတ်ဘဝကိုရောက်တယ်နတ်ပြည်ရောက်ပြီးတော့ချမ်းသာမယ်တမထကျင့်စဉ်တစ်ခုကိုအောင်မြင်မြင်ကျင့်မယ်ဆိုရင်ပြမဘုံရောက်တယ်ကဘာကြအောင်ကဘာပေါင်းများစွာကြအောင်အသက်ရှိတယ်ဝိပဿနာကျင့်စဉ်ကိုကျင့်လိုက်လို့ရှိရင်တဏှာဝကလွတ်မြောက်တယ်ဆိုတော့မသူကျင့်စဉ်နဲ့သူအကြောင်းနဲ့ဒုက္ခသူတို့ဟောတာဘယ်သူမှဖန်ဆင်းတာမဟုတ်အဲ့ဒီလူလွတ်လပ်တယ်ကိုကြိုက်တာကိုလုံးလို့ရဖျားဖြစ်ပြီးတော့သရဝတိကိုကတည်ငင်လည်းပဲဖျားစုပန်ပြီးပါရမီဖြစ်တယ်နော်အေးဖျားမဖြစ်ဖျားဖြစ်ရမှာပါရမီဖြစ်ရမှာကြောက်တယ်အကတာဝကလောင်းဆိုတော်ပါပြီဆိုရင်လေပါရမီဖြစ်ပြီဘုရားမဖြစ်ခြင်းဘူးဘုရားအဖေအမေဖြစ်ခြင်းနဲ့ဆိုတော့ပါရမီဖြစ်လို့ရအဲ့ဒါလို့ပေါ့အမျိုးစုံကိုကြိုက်တာဟောကိုကြိုက်တာကိုရွေးချယ်ခွင့်ရှိကိုကြိုက်တာကိုရွေးချယ်ကိုကြိုက်တာကိုရွေးချယ်ခွင့်ရှိတာဘယ်လောက်ချိန်နေဆက်ပေါ့နော်အခုကိမှာဆိုလို့ရှိရင်ကိုယ့်ကိုမရွေးချယ်ခွင့်မရှိတာတွေဟာရှိသေးတယ်။ကိုကြိုက်တာကိုရွေးချယ်ခွင့်မရှိဘူး။ဆေးချောင်းတက်ချင်တဲ့အမှတ်က300လောက်400လောက်ဖြစ်တယ်။ရွေးလို့မရပြန်။နော်။အင်ဂျင်နီယာဝင်းကြီးနဲ့အမှတ်နဲ့နေရွေးလို့မရပြန်။ကိုကြိုက်တာတောင်မှပဲလူဘဝဟာရွေးလို့မရတာအများကြီးရှိတယ်။အဲ့တော့ဒီကံတရားနဲ့ပတ်သက်လာလို့ရှိရင်ကိုကြိုက်တာကိုရွေးလို့ရတယ်။လုံးဝစောင့်ဝဲအမှတ်နဲ့ချိတ်ဆက်ထားတာမရှိဘူး။နော်။ကိုကြိုက်တာကိုရွေးကိုကြိုက်တာကိုရွေးပြီးတော့အလုတ်ခဲလုတ်ဖို့လိုတယ်။ပညာတက်ကြီးဖြစ်ခြင်းနဲ့ဆိုလို့ရှိရင်ပညာပါရမီဖြစ်။ပညာပါရမီဖြစ်ရ။သင်ကြားရမယ်ပညာ။ဟောတကယ်ကိုတကူရှင်ကြီးဖြစ်ခြင်းနဲ့ဆိုတကူရခြင်းအကြောင်းတရားတွေကိုလို့ဒီလိုဆိုလို့တာပေါ့နော်။အဲ့တော့ကိုယ်ကိုချုံးမောလှပခြင်းနဲ့ဆိုလို့ရှိရင်ပြုံပြုံနေနေစိတ်မဆိုးနဲ့။နော်စိတ်ဆိုးရင်လူဟာစိတ်ဆိုးရင်အယုတ်ဆိုးကြည့်တတ်တယ်လေဒေါသထွက်လာလို့ရှိရင်လူဟာနှုတ်ခမ်းကြီးဆူတော့တာချောတဲ့လူတောင်မှပဲစိတ်ဆိုးရင်အလှပြက်သွားတာပဲဒါကတဘာဝ
ကနကရာစိတ်တို့လို့ရှိရင်အဲ့ဒီပုံစံကြီးဖြစ်လာတာဒါကြောင့်မို့ထန်ပြင်းတော်တာကြည်လွန်ကအလှပြက်ပြီဆိုစိတ်တို့တဲ့လူဟာဖြစ်လျာဘဝမှာမျက်နာကြီးကထန်ထန်ကြီးနဲ့ဟောဟုတ်လားမျက်နှာပုတ်ကြီးနဲ့ဖြစ်တတ်တယ်တဲ့အဲ့ဒါအစရေကတော့သာမရှိဘူးအလုံးကပြုံးပြုံးရွှင်ရွှင်ခင်ခင်မင်မင်နေတတ်တဲ့ပုဂ္ဂိုလ်တယောက်ဟာ အဲ့ဒီကြည်လင်တဲ့မျက်နာနဲ့ပဲဘဝမှာဖြစ်တယ်ဟောသူလုတ်ခဲ့တဲ့အတိုင်းသူဖြစ်တာလေအဲအသားဖြူခြင်းနဲ့ဆိုလို့ရှိရင်တချို့ကအသားဖြူခြင်းလို့ဖြောင်းနိုင်လှူတယ်အဲ့ဒါတော့သိပ်မစီဆိုင်ဘူးတမန်တော်အသားဖြူခြင်းလို့ဖြောင်းနိုင်လှူတာလေတချို့တကမာကြီးတွေကြံ့ကြံ့ဖန်ဖန်အဲ့လိုလုပ်တယ်ဖြောင်းနိုင်လှူတာတောင်ရိုးရိုးမလှူအသားဖြူခြင်းလို့ ထုံးလှူလာဆိုထုံးတော့မလှူအဲ့တော့အဲ့ဒါဆိုလို့ရှင်မိသွေးလှူလို့ရှင်အသားမဲမယ်ဆိုပုံစံဖြစ်အဲ့ဒါလှူလည်းမဟုတ်နိုင်ဘူးเนาะအတုံးကတခြားစီဘူးတုံးကတခြားစီဆိုလို့ရင်းကအသားဖြူတာဟာချောမောလှပခြင်းနဲ့မှာပါတယ်ဆိုလို့ရှင်မေတ္တာရှိတဲ့မျက်နှာရှင်ဟာချောမောလှပမှာဒေါသကြီးတဲ့ ပုဂ္ဂိုလ်ဟာဖြစ်လျာဘဝမှာဒီအယုဆိုးချစ်တာဒီဘဝမှာဒါနာကောင်းမှုလုပ်လို့ရှိရင်နောင်ဘဝမှာချမ်းသာခြင်းဝါလို့ဖြစ်တယ်မလူရဲ့မတန်းရဲ့နှမျောဖက်နေတဲ့ပုဂ္ဂိုလ်ဒီနောင်ဘဝကြာစားရမယ်မဲ့တောင်းရမယ်ဖြစ်တယ်ဒီဘဝပညာမသင်တဲ့ပုဂ္ဂိုလ်ကနောင်ဘဝလည်းပညာတတ်ဖို့ခက်ခဲတယ်ပညာသင်တဲ့ပုဂ္ဂိုလ်ကနောင်ဘဝပညာတတ်နိုင်တယ်သူများအသက်မတတ်တဲ့ပုဂ္ဂ
ตุยายโหนึกเสร็จญิ่มันเนี่ยปกติตะเพดาขายันตะโลตุได้ช้อกะเวรณาฤทธิ์ผิดไปแล้วผิดแล้วมุเยเสวาช่องเนี่ยปกโกหาน้อมมัวมาอายุอนันต์ไม่ผิดผู้มุเยเสวาต้องเสร็จแล้วสิมุเรเลยสุดามุเรเลยสุดเลยอายุผิดทาไปดิไอ้มุเยเสวาต้องมีสุยน้อมมัวมาอายุอนันต์ตัวผิดเลย เออไอ้หลูตู่อาจารย์เนี่ยตู่อโจฉิไล่แต่อาการจ้ะกูกูกูก้าวซะขึ้นเนี่ยสุยกูก้าวเนี่ยลุบไปลุบผู้ลุบเออล่ะอลนกูลุ่ลัดลุอลนฉินัดแต่พ่อนี่ลุลุฉินัดแต่ไอ้หลูหมอบไปเนี่ยตะดันดาราพญาทခင်ก็เบร่อมาไม่เลยสุดะยะน่ะนี่หมอบีเหมี่ยวเนี่ยแม้บัวอลนซูได้บัวเนาะ သူစိတ်ပါမှာဖန်ဆဲမှာစိတ်မပိုင်ပြစ်ထားလဲကိုခံရမှာဘာလုပ်လို့မရဘူးเนาะအဲ့လိုမဟုတ်ဘူးမြတ်စွာဘုရားကြတော့အဲ့တော့ကုလုဌာကိုရတယ်ဆိုတော့ကိုကကိုကြိုးစားကိုကကိုကြိုးစားလို့ရှိရင်ကိုကြိုးစားတဲ့တိုင်ဖြစ်လာဝိရိယရဲ့အကျိုးဟာရှိလာဒါမှမဟုတ်ပမာသကားမှာလဲကြိုးစားကဖရာတောင်ဖြစ်တယ်ဆိုတာရှိတယ်ပေါ့အဲ့ဒါဟာဉာဏ်ဖွဲ့ရအကောင်းဆုံးအဲ့ဒါကမ္မတက္ကတာတမဒိဋ္
ဒီမှာဒီညာဟာဘလောက်ထိအောင်လူတွေရဲ့ဘဝကိုထက်တန်းကိုရောက်သွားစေနိုင်တယ်ဆိုတာစဉ်းစားကြည့်ပေါ့ဒါမှမဟုတ်မြတ်စွာဘုရားကကံကံအေးကျိုးယုံကြည်လက်ခံခြင်းတိမြင်ခြင်းဆိုတဲ့ကာမတက္ကတာတမတိဋ္ဌိဟာမှန်ကန်တဲ့အမြင်တစ်ခုဖြစ်တယ်အဲ့ဒီမှန်ကန်တဲ့အမြင်ကိုခြေခံပြီးတဏ္ဍာကောင်းမှုဒိဋ္ဌာကောင်းမှုလိုချင်အားဖြင့် ဒုရေချမ်းသာဒုက္ခရကြတယ်ဆိုတာကိုအတိအကျဟောထားတာဖြစ်တယ်ပေါ့အဲ့ဒါလို့မြတ်စွာဘုရားရဲ့တပည့်တော်ကတွေဟာလည်းပဲမြတ်စွာဘုရားဟောတဲ့အတိုင်းလိုက်နာပြီးတော့ဆောင်ရွက်ကြလို့သူတို့ဟာလည်းထူးခြားတဲ့ဘဝတစ်ခုကိုရောက်ရှိသွားကြတာဒါဖြစ်တယ်ပေါ့အဲ့ဒါလို့ရောက်ရှိသွားတဲ့ပုဂ္ဂိုလ်သူမြတ်တွေရဲ့အမှတ်တရစကားတွေဟာမှတ်သားဝယ်ရာတွေဖြစ်တယ်ဒီကနေ့တရား50တပါးမြောက်အမှတ်တ
tira mati. Ero tuye bwasa jang liu, tuse de zang jia. Tuha, yaswa biya puene che ma, kotala dang ma, mui pware pokupshete. Tuye lumio gado, pjamana lumio, pjamana lumio ma, mui pware biro. Tru, miyo dame, di, wira jang ane utin yure, adapje nyam yoso utin yure.
Trukema, Atabana, sorry, Weda, Dashi. Atabana, sir, Bayoga, Dadu Hamuribo, no? Mandia, Manda, Dadibo. Any good daddy, Dema, dua. Pemandango, a leela, load the less way. Sawati, that Mandango, dua, a leela, loaded. Do you know me out of Migatira? Sawati, that Mandansa, Sawasura, Ludiko. Tita sura okon. Ludi ye okongu. Dua. Tone loga. Tita ludia pepsi. Eri okongu. Leline taup vido. Maybe boy yau nira rum jodan soye. Dua. Pionine. Ado. Tu manda adane manda mambido pio. No. Sawati da manda. Manda mo pido. Mandan druye, mandan ye swan ane tua erudinane. A google jiva la lechon nats or shiramuna dodo meja and le home hold on deal. Lying legally chon la de lubiora. The joa, but do we only let digi in lechon nat do a meja. Cookie, my yanguna do the lechon nat, mania do the obey do a medium deal. Yanguna do the lechon nat meja. Era lube. Tu ga le be eri khong le ko le the le ne taw pi lo man da man lai lo shi yin ho a phi thout de da ma ho bu lo mwin pyaw nai au phom mo no ko dai le be ta kha daw ma di se yoga sa phit kha sa daw ma a de lo man dan tat de pugu ti yaw di se yoga ku bu so pi lo la de kha ma lou le phasat the ma A pin to enter about by Tema, pin to enter, a pin or toms. Do lean the chowne, agongo, glaneca, yarabo, yaro, anjinabo. And you know, anchala, anchala, so, oga trigger, anchala, do, wapati do it. Wari, mo need it, wapati do it. No, wapasa, wa amyenibo, wa amyeni, alone do it. Saka, anchala. Toto kubasat hai trat dara duro matim triga nero yao dara era. Era go duwa du lina yubiro pshan chi de kama. Aima su chong li lu halipa. Era liga atnehdu nalounu su doyen kulu miyabu ure. Alu pyor. Ma su de lu ma de dira niwa. Era ra gumya si yao bae pe. Ani yao la ra mano mati lehu. Kwa le yaro anlai da bo. Anlai de chen ni ma triga ni ma yao da. Da gumya si yao bae. No. Era biro duga lepwe bir. Di bochi ngin bochi dwe de ku bala. Chi dwe de ku bala. No. Chi dwe sura me ye de de chi bo. No. Chi mien. Eri chi dwe u. Tu nonga ra vudu wa mani ya. Alo shi tu shi ma tan kai ne. Tan kai mi ro. Luri shi ma be ei bochi dwe u. Ta pa ye to mi ro ka lai de ka ma. Lepwe gali di pi ta. อันนั้นเลยเส้นๆนี่เว้ยดูครับอย่าแล้วพวกนี้ดิผิดตัวยูยูฉี่ด้วยกันแล้วพวกนี้ดิผิดนอกจากถ้าพี่รอคาไล่ได้คําว่าแล้วพวกอถุงนี้ดิก็อวายองผิดตัวไปจันทร์นี่ก็ผิดอยู่ไอ้อวายองก็พ่อนี่ด้วยไปจันทร์เนี่ยผิดอย่างนี้ก็ตะคู่งวยอสิทธิ์เนี่ยยาวนะเพราะฉะนั้นตลอดยาดตัวเอ้ออ้าวผิดไปตัวถ้ายูยูนี่เว้ยอย่ามา อตอก้าวเนี่ยเนี่ยแหละเว้ยเออพ่อเนี่ยก็ไม่เปี่ยวผู้บ่เนาะถ้าตะเก้ตะเก้ตะเก้ด้ฤจုံเปียๆเออแล้วดาမျိုးนี่ก็ไม่ရှိဘူးမဟုတ်ရှိတော့ရှိဒီခုမိကတိရာဆိုတဲ့ဒီမျိုးသားလည်းသဝတိတမန္တန်ဆိုတာကိုသူတင်တယ်တင်ပြီးတော့အဲ့ဒီမန္တန်ကိုမှုတ်လိုက်တယ်မန္တန်ကိုရွတ်ဖတ်ပြီးတော့ ดูดิกองเยกองอยู่กูเข้าไปแล้วมีไปยောက်นี่เลยเบบัวมาเลยมีไล่ได้อาการจ้ะอภิเษกถั่วเลยไงจะนี่นะไงจะนี่ปฏิฐาภิเษกนี่นะปฏิฐาเบเป็นมานี่เด้อตริษัมภิเษกนี่ตริษัมภิเษกนี่อภิเษกถုတ်ไปนับเยยောက်เองนะนับเยยောက်เด้อบ่อภิเษกถုတ်เด้อตัวอะไรลูกอัตตปัญญาย่าได้อาการมาเอ้อน่ะเนี่ย
ตัวลูกหลอกก็ถั่วไปแล้วปรไพยติผิดโหเสร็จไปแล้วหลอกหลอกมาตัวบ่งจี้นี่ล่ะบ่เนาะหลุเรียยงจี้จ้ะได้โกกไว้จ้ะดากะนี้ขึ้นแล้วมีฤทธิ์ล่ะไม่ใช่หมดสิอ๋อไม่ใช่หมดสิชื่อโรงก็เลยสิล่ะชื่อโรงก็ชื่อแกบ่งนี่ตะคู่บอกมาเลยสรุปว่าดีตากวีเมนี่เนี่ยอสะ อกกะกะบะยินนี่เอริอกกะกะบะยินนี่ก็ตัวตู้เยจมมะเดียวสิพี่สึกกูตีญญองโจซาเลยถั่วเลยวนเลยไม่มีสึกกูตีญญองโจซาเลยโจซาพี่รอชินๆเล่นๆตีเมนน่ะเดี๋ยวเดียวนั้นเดียวนี่ตบาวะกูติสิพี่ ถ้ายุคนั้นตบาวะเตียรุเนี่ยไม่เมยได้ตบอดิซินเย่ได้ตบอดิกูไม่ไปได้ตบอดิกูชิชินเล่นๆนี่ติเมนละได้วิปัตตนาญาณผิดละเอริลูตาสนารมณ์ละได้จิ่นเซ็นได้จิ่นจะจุกูอัธุฤยศพยาตาสนารมณ์มาจิ่นเซ็นก็เอ็มดันมาปี้เปี้ยนๆชื่อเลยปอเนาะหลุไรหลุไรหาจิ่นเมย์ส่วนโปรเจกต์อ่ะเราสรุปว่าปฐมา จิตนี้ကိုတင်ယူရတယ်ခန္ဓာ၅ပါးအကြောင်းကုသနာမှာဘာနဲ့ဘာတွေဟာမမေယုတ်ဆိုတာဘယ်လိုဟာခေါ်တယ်နံဆိုတာဘယ်လိုဟာခေါ်တယ်ယုတ်နံကွဲအောင်ကြည့်အောင်ဆိုတော့အကြံဉာဏ်ပြောမယ်ဆိုရင်လူတွေမှာဘောဓိဆိုတာရဲ့မိုင်းယုတ်ခန္ဓာကိုယ်ကြီးရတခုအဲ့ဒီယုတ်ခန္ဓာကိုယ်ကြီးနဲ့ဘောမှာရှိနေတဲ့တိနေတဲ့အတ္တိရတခုနှစ်ခုရှိတယ်ပေါ့ဘောင်းလိုက်မယ်ဆိုရင် အဲ့တော့တိတာကယုတ်ခန္ဓာကိုယ်ကြီးကတိတာမဟုတ်ဘူးစိတ်ကလေးကတိတာဘာကြောင့်လို့ဆိုရင်အိတ်နေတဲ့အချိန်မှာယုတ်ခန္ဓာကြီးရှိတယ်လေဒါပေမဲ့အိတ်နေပါမသိဘူးမဟုတ်လားစိတ်ကလေးကတိတာအိတ်နေတဲ့အချိန်မှာယုတ်ခန္ဓာကိုယ်ကြီးကတော့ဒီတိုင်းပဲအဲ့တော့ယုတ်နဲ့နံကိုပေါင်းဆက်ထားတယ်ဆိုတာယုတ်နဲ့နံနဲ့ပေါင်းဆက်ထားတယ်ဆိုတာကိုအရင်သိရမှာဖြစ်တယ် ဥမာမဲ့မျက်စိထဲမှာအရိတ်ထင်တယ်အရိတ်ထင်တဲ့အခါမှာမြင်သိစိတ်လေးပေါ်လာတယ်ဘလို့ပေါ်တာတော့လို့မေးမယ်ဆိုလို့ရှိရင်အော်စီတီးတဲ့အခါမှာကြည့်စီကစီမျက်နှာပြင်ကိုဒုံးနဲ့ပဲဖြစ်စီရိုက်လိုက်တယ်မရိုက်ဖဲနေရင်စီတန်းမထွက်ဘူးဒုံးနဲ့စီမျက်နှာပြင်နဲ့ထိလိုက်တာနဲ့တည်းပဲနဲ့စီတန်းထွက်လာတယ် အဲ့ဒါလိုပဲမျက်စိနဲ့အဆင့်အာယုံနှစ်ခုဆုံးလိုက်တဲ့အခါမှာမြင်သိစိတ်လေးပေါ်လာတယ်။နားနဲ့အသံနဲ့ဆုံးလိုက်တဲ့အခါမှာကြားတာသိလာတယ်။နှာခေါင်းနဲ့အနံ့ဆုံးလို့ရှိရင်အနံ့ကိုသိတယ်။လျှာနဲ့အရသာဆုံးလို့ရှိရင်အရသာကိုသိတယ်။ခန္ဓာကိုယ်နဲ့အထီးတွေ့ဆုံးတဲ့အခါမှာအထီးတွေ့အာယုံဆုံးတဲ့အခါမှာအထီးတွေ့ကိုသိတယ်။စိတ်နဲ့အာယုံဆုံးတဲ့အခါမှာကြံတွေးအာယုံကိုသိတယ်
tishi la nale la nebo. Era rigu, brama tenya machete. Then be a kajarama, kujendila fusion. Saudi, abadila, nezong, loose orosian, abadila. Jahane orosian, yandila is sinjang, Saudi. Pajang Saudi yade, pajang yandila, sinjang, loha, lelose. And now with that duka. Begin a channel, Kansaya boot. Logaha, Ludiaha, Mamamagan Lotar of Shedoshi, eh? Go say, Leo, Kamata, Ayo Mood, Polite under the Jane, Kuma Mamagan Lotar area, as you should win at that. Pongyeti, win at. Eddie Pongyeti, now Shampoo Jow, Go Dwajan Ed Lamb, the one I know. Oh, they are tiny, Kama, Eddie Pongyeti, so so. They are time like be no so light and at a venue. Go look at it, Maria, Pongy the Pachella. Count him a winlare. Eddie winlare, Mapchona, Musolusin, she said Dolomiano. E. Cogendilla, tending social davido. A chain canta gila. Tigging Adila lone, Adila, Ginasia cone. Ginasia cone of the Senatavi. Tigging it, the Napusinago, I am bubido. Oh, no, no, then I'm missing. And now we start to cut. Begin at Chana, you can't say. Chana is in second yen, say yen, no shin. The Adina never people are there.
ဒါကြောင့်မို့လို့တီလာကိုအခြေခံလိုက်တယ်တီလာကိုအခြေခံပြီးတဲ့အခါမှာရှုပ်တရားနန္တရားတွေကိုစဉ်းကျင်သုံးသပ်ကြည့်တယ်ကိုယ်တဏ္ဍာမှာဖြစ်နေတဲ့အရာတွေဥပမာမဲ့တာမန်ကြီးမယ်ဆိုရင်ထွက်လေဝင်လေလေတာမန်ဆိုလို့ရှိရင်ကိုနှာခေါင်းကလေးရှူလေးထုတ်နေတာကိုလူတွေကမသိကြဘူးတတိထားမှသိတာကဲတတိထားကြည့်လိုက်တဲ့အခါမှာလေးလေး ရှုတွင်းလိုက်တဲ့အခါမှာထိတဲ့နေရာလေးကိုထိလိုက်တဲ့အခါမှာထိမှန်းသိလိုက်တယ်ရှိုက်ထုတ်လိုက်တဲ့အခါမှာထိတဲ့နေရာကိုထိမှန်းသိလိုက်တယ်အဲ့ဒီအတိလေးကမထိခင်ကကြိုပြီးတော့သိမနေဘူးเนาะထိခိုက်ကလေးမှသိလိုက်တယ်ဆိုတော့အော်ယုံနဲ့နံဒီနှစ်ခုဟာအခုလို့အကြောင်းနဲ့အကျိုးဖြစ်နေတာပါလားလို့ဆိုတာစဉ်းကျင်သုံးသပ်တတ်လာတယ်အစိမ့်အစိမ့်အပိုင်းလေးတွေဖြစ်နေတာကိုတတိထားမိလာတတ်တယ်ပေ
ตีลาเราพิเศษไปกันยังสอโอ้วิปัตนาเดียอัตโนมัติสุรุษีเนาะตีลาวิโดดีนอกจากตัมมัทเจเนโอเจโนเสดาวิโดดีปีเรขามานามารูปะปริเสรัญญ์นันเนยโกได้ด้วยกวยเปียงจีอ่ะปีเรขาจารมาที่ยุนันนี่เป้าจังพิเศษสุรุษเจ้าเนี่ยตีลาพิเศษเอริเส้นนี้กูยินตัวไปแล้ว เจเนปีสุเรกามะมันมีอะไรตัวนี้ฮะลูเลียวปอลามาพิจารณ์ดูดาวิบัตินาเช่นเสียดีดันสีเลยปอนะเอเรนลูเจเนจูโกอัตโนไลดาที่ตีวกะฮาเลมยาสวยานีปีเรได้ตีลาวิโดดีเจเนปีโรสิสิดาวิโดดีพิเศษอ่อนตมารียาอ่อนสิกุเจนไลเดตมารียาปีเรกามะยูนันกวยพิเศษอ่อนติยูเรจีเด ปีเรขามาดิโยนันนี่พระเจ้าพิเศษสุราอุตุตีเรอะไรกันนี่เสพีโรตัวอะไรเด็กขามาเพียามะมีเอวสุราอุตุสีนั่นเลยวิปัตนาลัญญามดเจตัวเลยอะไรกันนี่วิโรตัวดำมือเรอาลงสิบปีไรเนี่ยเนี่ยเส้นก็ยาวตัวเลยปอนะอะไรลูกยาสบยาเอเจนเซ่พยายามหัวเรื่องใดตุไลน่าเจนตรงไรเด็กขามาตุกายานาพิเศษก็ยาวสีตัวเลยอะไรลูกยาวสีตัวเด็กขามา ตุยานาพิเศษสุราโกอธิบีเรอันนี้เนี่ยที่มัตยาสกาวเปล่าเลยทุกปารีเปล่าเรื่องสออารมณ์ด้วยเลยตัวที่ตุยาทาร์เรตุยเอ็มยินดคูมียาวีราบ่เนี่ยคุกเข็นสกาเลียบยองเชลัยทาร์บ่เนาะเชลัยทาร์บ่เอ้อตัวก็มียาวีราบลูมียาวีราบ่อันนี้สานิเกะกานิตัตตาตัตตาปุณณปุณณ แกก็สุระขณะเอ็นยี่เดียวนะลุยขณะเอ็นเดพอเอพเชดเดบ่เนาะลุยขณะกูยาเอ็นยี่ลุยเว้ตัทธาตัทธาปุณณปุณณนะลุบวายาวไล่ลุขณะคุยบวายาวไล่คุยขณะนัวบวายาวดอนัวขณะเอเรลุบวารีมาเส้นเส้นแบบเนี้ย ดมวบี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 ขณะสุเรอีเนลาสระดูเรขณะชีเนาะที่สาวท้าวเนี่ยเอ็นรู้ไปเลยตัวเทเรมาเทเรยศวิญญาณก็ฮอร์เรฮัสซีอธินันเนกรังกตังมันดาโลหิตาติบันอายุบริดาลีเนขณะกูอยู่ที่สาวไลท์ฮาร์เรเนาะ อายุบริดาลีเนอายุบริเนมาคามีดีสาวีเทเรงานีบีสักเรียรีเทตานะปั่นเทราอะไรนั่นลงไหมตัวลงตัวรีพชันเนาะอะไรปั่นกันนี่เทปีตาราเนี่ยนั่นลงนะอะไรอันนี้วิโอโนตัวปูบีโรโอโนกันนี่บีโรเซนเซชันนี่พี่เอาเราเดะแต่ขณะกูตัวรีเอเลปันนี่เดะ อาสาสาอะไรเนี่ยสาสาเรื่องเนี่ยเอาเดือดอารมณ์เจ้ากัดดูอันนี้เล่าไปรู้ลูกขณะกูเนี่ยอันนี้เจริญถ้าเกิดใช่อย่างนี้ได้ไหมโปรเซสก็ใช่อย่างนี้ได้ไหมเพราะฉะนั้นสาอะไรเนี่ยสาสาเรียเจเนียบีโร่ถ้าเกิดอันนี้ไปยาวเด็กขาจะมาอาบเช็ดตัวมาลูกอันนี้หายว่าเอากระทบเยอะเนาะยีดันมูทูนี่นั่นแหละไอ้ใจมาไหมเนาะมาเก่าเนี่ยเจริญ ทบเยอะเลยปีเราว่ายี่ดันเลี้ยวเรื่องผู้เรื่องผู้เรื่องเทปีละเอร่าเลี้ยวเรื่องลุยเรื่องสาอะไรเรื่องสาสาเรื่องเควช้าเสียพิอาบีโร่ถ้าเกิดกูตุยพิเมสาสาเรื่องตุยรีพิบีโร่อันนี้เจริญว่าเราเอากระทบเยอะ
Blau process ka cha do so lo shin no sa dong ka do mwe mwe chai nyai me thot de chain ja do anan ga so twa a bdu jaung so twa do so ku khana ko re ma blau phyat tan ya le so ho thai ga lain ku yi de da taung shi le au me phyat ya thai ne thai ga klei ri mi ni de lain ku yi de da taung shi le a de lo phyat tan pi do ma thwat lo ya da a de lo a chaung ni ko သူကရှုမြင်သုံးသပ်ပြီးတော့ပြောတာအနိစ္စာနိခေကာနိတထတထပုဏ္ဏပုဏ္ဏထို့သို့ဘွားတွေမှာအချိန်ချင်းထထဖြစ်နေတယ်ဟောဒီခန္ဓာအိမ်ကြီးဟာတဲ့ဘယ်တော့မှမတည်မြဲဘူးခန္ဓာအိမ်ကြီးတဖြည်းဖြည်းရိုင်ရွက်လာတာအသက်80 90 ဆိုရင်ရိုင်းလာပြီတဲ့ပြီးတော့ဒီခန္ဓာကနာယုတ်ရလည်းမခိုင်းခြေထောက်တည်းကမခိုင်းနဲ့အဲ့လိုဒီအိမ်ကြီးကရိုင်းလာတာ ဒီအိမ်ကြီးကိုဒီလိုခဏခဏပြိုကျပျက်စီးတဲ့အိမ်ကြီးကိုဘယ်သူကဆောက်နေတာတော့လို့အိမ်ဆောက်တဲ့ဆောက်လို့ရည်သမားကိုရှာလိုက်တာဂဟကာရံခဝေတံတော်ဒုက္ခစာတိပုဏ္ဏပုဏ္ဏခဏခဏဖြစ်နေတာတော့ဒုက္ခရောက်တယ်ပေါ့သူရှိနေဒုက္ခရောက်တယ်အဲ့ဒီဒုက္ခရောက်နေလို့လက်တယ်ဘယ်သူလဲလို့လိုက်ပြီးတော့သူရှာတယ်တဲ့ရှာလိုက်တဲ့အခါမှာဂဟကာရကဒိတ်ထောတိ ဆောက်လုပ်နေတဲ့လူကိုသူရှာလုပ်တွေ့ပြီတဲ့ရှာလုပ်တွေ့ပြီမြတ်စွာဘုရားဥရံကျူးတဲ့အနေကစားအနေကစားတွေတန်တာရံခါထာနဲ့အဓိပ္ပာယ်တူတယ်နော်ဆောက်လုပ်တဲ့လူကိုသူတွေ့ပြီတဲ့ဆောက်လုပ်တဲ့လူကဘယ်သူတုံးဆိုလို့ရှိရင်တဏှာပဲလူကျင်တဲ့တဏှာတွေ့တာတဲ့တဏှာကခန္ဓာကိုယ်ခဏခဏဖြစ်နေအောင်ဆောက်လုပ်နေခြင်းပဲဖြစ်တယ်တဲ့ သူတွေးလိုက်တာနဲ့တပြိုင်နက်အဲ့ဒါကိုရှင်းပြလိုက်သည်အတွက်ကြောင့်ပုဏ္ဏခေဟန္နာခာတိသူရဲ့ခန္ဓာအိမ်ကြီးကိုဘယ်တော့မှမဆောက်ကြမဆောက်ရတော့ဘူးတဲ့တပတိဖာသူကဘက်ခာခန္ဓာအိမ်မှာနံယိုးတွေရှိတယ်ဒီယိုးယိုးအဆောက်အဦတွေမှာဆိုလို့ရှိရင်ဒိုင်တို့မြားတို့ထုတ်တို့ရဲမတို့ရှိတယ်အဲ့ဒါတွေအကုန်လုံးဖြတ်ချပလိုက်ပြီတဲ့ ထုနိကာနိဝိထာလိတာအိမ်ရဲ့အထွတ်အလုံးကိုစုပြီးတော့စီးတဲ့နေရာအိမ်အထွတ်ကိုလည်းသူဖြတ်စီးပြလိုက်ပြီဝိမရိယာဓိကတံစိတ်တံသူ့စိတ်ကိုအဆုံးသတ်လိုက်ပြီတဏှာလောဘတွေနဲ့စီးချပလိုက်ပြီနော်စီးချလိုက်ပြီတဏှာလောဘတွေသူ့စိတ်ထဲမှာမဝင်ရတော့ဘူးအလုံးကိုစီးချကန့်သတ်လိုက်ပြီ အဲ့ဒီဟာတွေကိလေသာတွေမှန်သမျှကိုဣတိဝဝိတမိတ်တတိဒါတွေအလုံးဟာအဖြစ်ရှိခံလိုက်ရလို့တဏှာလည်းမရှိတော့ဘူးเนาะအဝိဇ္ဇာဆိုတာလည်းမရှိတော့ဘူးတဏှာအဝိဇ္ဇာမရှိရင်ဉာဏ်နဲ့ကိလေသာတွေလည်းမရှိဘူးကံတရားတွေကလည်းအကျိုးပေးနိုင်စွာမရှိဘူးအလုံးကိုငါဟာဖြစ်စီးပြီးဖြစ်သွားပြီနောက်ဘဝကိုပြန်ပြီးတော့ငါခန္ဓာကိုယ်ဟာမဖြစ်တော့ဘူးဆိုတာကို သူကိုယ်သူကျင့်တ်အားရစွာသူရရှိခဲ့တဲ့တရားကိုထုတ်ဖော်ပြီးတော့မတရားစွာကိုပြောတာပဲဖြစ်တယ်ပေါ့အဲ့တော့အဲ့ဒီအစင်မရောက်သေးသမျှဘုန်းကြီးတို့တွေဟာဒုက္ခခံနေရအောင်ပါပဲเนาะလူတွေကဘဝမှာရှင်သန်နေတာကိုကြိုက်တယ်ဘာကြောင့်ကြိုက်တုံးဆိုကြိုက်စရာလေးတွေကမျက်စိကမြင်စရာအာယုန်နဲ့တွေ့ရင်ကျင့်တ်တယ်နားကပါရတဲ့အတန်လေးနားထောင်ရင်ကျင့်တ်တယ်အဲ့ဒီကျင့်တ်မှုလေးတွေကြောင့် ဘဝပေါ်မှာတွေ့တာနေတာမကျင်နှက်စရာလေးကြီးပဲတွေ့တဲ့အခါတဖြည်းဖြည်းအိုမင်းလာတယ်ယောဂါတွေဖြစ်တယ်မခွဲခြင်းပဲနဲ့ခွဲရတယ်မစွန့်ခြင်းပဲနဲ့စွန့်ရတယ်ဆိုဘဝတန်တရာရဲ့အဆိုးတွေကိုရှုမြင်သုံးသပ်လိုက်တဲ့အခါမှာလည်းစိတ်ပြည့်ငြိမ်ဝေးစရာကောင်းလာတယ်ပေါ့အဲ့လိုစိတ်ပြည့်ငြိမ်ဝေးစရာတွေများများတိလာပြီဆိုလို့ရှိရင်ခုနကျင်နှက်စရာလေးတွေဟာမပြောပါတော့ဘူးအဆိုးကပိုများတယ
ကျွန်တော်တို့ကအင်ကိုဆောက်လို့နေတယ်တဏှာကိုရှင်းပြလိုက်နိုင်ပြီဆိုရင်နောက်ဘဝဆိုတာမရှိဘူးနိဗ္ဗာန်ဆိုတာအဲ့ဒါကိုပြောတာပဲခန္ဓာဆုံးတက်သွားမဟုတ်စရာတော့ကြီးဟောတယ်တရားလို့ပြောမယ်ဆိုရင်လောင်စာသိမ့်ပြီးမိငိမ့်နေစီမိကွက်ကလေးထွန်းထားတယ်လောင်စာမိစာလည်းမရှိတော့ဘူးစီလည်းခန့်သွားပြီ အဲ့တော့မိစာလေးရဲ့စီရဲ့ရှိမှဒီမိတော့ကလေးရက်တည်နိုင်တာအဲ့တော့မိစာလေးကလည်းမရှိတော့ဘူးစီကလည်းထည့်မပေးတော့ဘူးဆို
ลองซาดิตึ้งตัวแล้วมีอ่ะใหญ่ตัวนะนิพพานสรอะไรเปล่าลองซาตึ้งไม่มีใหญ่เนี่ยเออบอกว่าผู้ศีลนี่แหละปกติจ้ะเนาะแต่ก็แหละชุ่ยใหญ่ตัวแล้วสรเจ้าเด้ตัวผิดฉินน่ะหรอเนาะเจ้าเด้งามาผิดอ่ะรอบ่ล่ะสุบิ๊ดดูเนี่ยผิดฉินนี่เนาะเออมันผิดฉินเอาผู้สรเองไม่ผิดตาก็จินัสสะกองตัวดุขะนี่แหละสงสัตว์ไอ้เราจะหมดรู้ ที่ว่ากาสุเรมติกาอิทธิวะวิธเมตติดีที่ว่ามาเรื่องอารมณ์เชื่อมพิเศษไปเลยลูกน้าบัวพิเศษอาสุราบามันไม่ใช่รบูด่าดุขะเย็นเย็นไม่พิเศษเลยลูกอามาเดียสก้าวพิเศษอะไรพิบาร์เลยเดียเช็คเห็นตัวเซมเรต้าบ้านลูกมาที่มีดูเย่อามาเดียสก้าฮะเดียนว่าเนี่ยสัตย์ใส่บีโร่ขอบยอมเบญจาจาราพิเศษ มันก็เนตมาหลังจากงูเลี้ยงทุ่มยาเจนับเชื่อมิมีรู้กูไรเนี่ยเว้ยมันก็เนตเลี้ยงออกมามันก็เนตหลังจากงูชาวบุตรด้วยสิบีชาวหลังจากยามาพิเศษได้จ้าจูซาบีชาวหลังในยาภาษีคนตรีเมตตาปูจามะตันตวามยาสวา ปียังกว่าฉันตาจะบาซีตัดวามยาสวาปียังกว่าฉันตาจะบาซีเมตตาอีจังต้องอาบฉันยินจังจะบาซี เมตตาอิจังตองอาภังยินยันจะบาซีเตสิจัมมาเตสิจัมมาสิฉันตาสิฉันตาดุยาสันดาปิบาซีดุยาสันดาปิบาซีเตสิจัมมาเตสิจัมมาสิฉันตา ลุยสันดาปิบาลีลุยสันดาปิบาลีผู้หลังดาทุกข์เป็นเงาสามิตาปุณิยินดูติงเอามามโนตระดีตาวิตังปวายันดูตุกันเนกามิตาปุณิยินดูติงเอามาสุบังปุอามิตาดาหูยามยุบาเวงเวลาเมเนยาวเนเชยุบังสุยาเจียว ตาบิดันจึงไม่อดทนลงสมยาสวนตัดวารุยนอตระดีมีมีผิวสีเอจิลินดียีสิบปีเดินเส้นลงดีหูดอเยไอนี้เอ็ดเวนัยดูข้าเป็นอาจารย์เซนทาวระเอเมจินดาตายาปุ่นนั้นฉันนั้นดูข้าดีหูดอกุโมตระจาวันุดีพลันดาวันตาสวยมีวงมงลุลีเอจินิวเวจงผู้เป็นยาก เจ้าลูกพี่จะนิยมทุกเรื่องมือสุสุโลกุต้องจะระบุเจริญกงโตลุ่มเนบจะมาวิญญาณตัดวางเบาหนูอากุดูอันยากูซียาชิจาดีเย็นยิ่งจะต้องช้าวิญญาณลูกจะดีพี่บ้านอยู่ยิ่งจะช้าเดียชิมยันอมุบายเย็นชีโรสุขไข่อยู่ยูตีจ้าเลี้ยวท้าอันบาดีพี่อันเลิศสุด สิ่งพิยาธรรมอดีญญาธรรมอดีญญาญาสีมาตาลินญาสีมาตาลินนิพพานฉันนาโกนิพพานฉันนาโกยะมอบอยู่ในบาดอจะยะมอบอยู่ในบาดอจะธรรมอดีญญาธรรมอดีญญาญาสีเจยังญาสีเจยัง
Jidan jaliye. Dhamma dhabin. Sin jimba. Yulu jaywe. Dhamma dhana. Dhamma dhana. Deya alurogo. Pindu javago i. Deya romyago. Yodhi limya swa. Mama dada. Ayun thaliye. Aja javago i. Deya romyago. Dada ba wotu. Susurupshin, Uzo Javagoi, Yeni Yaku, Ato Bulo Jayado, Deya Hoyajin, Dhamma Didana, Deya Nayajin, Dhamma Dawana, Deya Dogo. Pindu yajin, Dhamma dana, Deya dogu, Puzo yajin, Dhamma puza, Pudu sirana, Shavya dodi, Dukha kate, Chonye yama, Yane vai, Ajahn Thauban, Shibhazita, Shimphiya, Ikamu'i, Apobhagago, Ami'epha, Apo'apha, Siyadmama Savi, Gavadu Gavada, Dunabhyama, Tadawa Amyaru'a Amya Amya We Ngavago'i Kudu Amya Ozi Yaja Gondi Pshive Kusei Nipsha Chanda Jati Shinja Vazi Gondari Alo, Jaja Damya, Amya, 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 Yura Uja Bhagavano, Alu, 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 Alo, Jaja Damya, Amya, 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 Yura Uja Bhagavano, Amya, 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 Yura Uja Bhagavano, Adu, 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 Adu. Madhi Bhavan Dandaraya Dukhiri Gaya Yuko Bhava
Abhivadana tilaita nesam vodha pasajino sadaro dhamma vodhanti ayu vono dukhambalam.